chama so na u ja ba yini myanma takare 1384 khu ni tolin la zan te ye khrin ni 2012 khu ni gola ban 16 ye de ning ni ni ne ne 9 na yi ne minute 30 che yang gong myo le su do phya shin do yi mwe ni kain yo san be di si ya phit do mu do shwe ti gong sei do mya ji a shi saung dan khu pa tong lo upana pyan bwa yi apwe chou vipana pinya takatu a sin ta phin tong lo ga thura shin do phya di maha karuna tama pat ko win sa do mu ywe tatwa winiya a mya do wa tana chin na do mu la do ja doga kha tain a sin kin ngain se chin ga swa nai do tatti anu bo chi do အကျင့်မြတ်တရားတော်များကိုဟောကြားတော်မူခဲ့ပါတယ်တရားသူတရားမြတ်တွေဆိုတာဟာနာကြားခဲ့တယ်စီဘူးအားထုတ်ရခဲ့တယ်ဆိုတော့ဉာဏ်နေနာပြောတဲ့အထဲမှာမာလူကြပုဒ်ရဟန်းအကြောင်းပြောတယ်ခေါင်းကြီးကရှေ့ပိုင်းမှာတိုက်တွန်းကတိုက်တွန်းကမှာဟောဒီတရားတော်တွေအားထုတ်ခြင်းစိတ်ပေါက်လာအောင် တဘောကြလာအောင်ပြောတဲ့အခါမျိုးလေးပေါ့အဲ့တော့မာလူကြရဲ့အကြောင်းအရာလေးနဲ့ပြောပြလို့မာလူကြရဲ့အကြောင်းအရာကိုပြောတဲ့အခါမှာဘာနဲ့တွဲရလဲဆိုတော့အင်္ဂုတ္တဧကတ္တကဓိပ္ပာဆိုအင်္ဂုတ္တ ငုတ်တော့ပါရတော့၃ဥမ္မာတရားဓမ္မ၃တရားအဲ၃မျိုးသောတရားကိုမူတည်ရပါပဲဒါပဲမှာရေးထားလဲဆိုတော့မူရင်းကဝိပဿနာပညာဒုံလဘဆိုတဲ့စာအုပ်ထဲမှာပါလိမ့်မယ်ဒီတရား၃မျိုးသူ့မူရင်းကဘာရှိလဲဆိုတော့တရား၃မျိုးကဇာတိ၊ဇရာ၊မရဏဒီတရား၃မျိုးသိချမှတ်တာ ပြီးပြီးသားမှာမှနေစွန်းလေးနဲ့မှဒီနေ့ဒီရဲ့ဒီလိုပြောတာဒီလိုကြားနာတာနောက်နှစ်နှစ်သုံးနှစ်ကြာတဲ့ခါကျတော့ဒီတရားတွေတရားနှလုံးသွင်းတဲ့ခါငါအီချင်းကတော်တော်တိုးတက်လာပါလားယော့သွားပါလားဟုတ်ကဲ့လားနှလုံးမသွင်းရင်ယော့သွားဇာတိစရာမရဏစာကြားနေကြပဲဗုဒ္ဓဘာသာမြန်မာလူမျိုးတို့ဘာဟုတ်လို့လဲလို့ဟုတ်အဲ့ဒါတရားစစ်တရားမှန်နေပဲအဲ့ဒါတရားမှမသိတာကက် အဲဒီအားစစ်တရားမှန်တယ်အဲသူ့အကြောင်းလဲကဒီဟာဒုက္ခ၃မျိုးပဲဒီတရား၃မျိုးကဒုက္ခပဲဇာတိဆိုတဲ့ဒုက္ခစရာဆိုတဲ့ဒုက္ခမရဏဆိုတဲ့ဒုက္ခဒီဒုက္ခ၃မျိုးသာလောကကြီးမှာမရှိဘူးဆိုရင်တဲ့ထေချာမှတ်ပြီတော့ရှင်းတော့ဘုန်းကြီးဟောတာမတ်တလဲတင်တော့ကျောင်းသူဘုန်းကြီးတွေမှာပါဠိရေးပြီးတော့အနေပေးလေးဘုန်းကြီးသာနဲ့ဆိုတော့ဒကာတော့မှနားထောင်ကောင်းနေ အခုကတော့လူရင်းကိုဂိုင်ပြောတော့ပြန်ပြောမယ်နော်ဇာတိစရာမရဏဒီဒုက္ခ၃မျိုးသာမရှိဘူးဆိုရင်တဲ့ငါဖျားပွင့်ရမလို့ဘူးတဲ့ငါဖျားပွင့်လာတာဒီဒုက္ခ၃မျိုးချုပ်ငိမ့်မှုပွင့်လာတာတဲ့သတိလေးနဲ့သွားတယ်အင်္ဂုတ္တတတိယအုပ်17ကျမ်းမြောက်ဆိုတော့နောက်ဆုံးကျမ်းပေါ့တေယောဓမ္မအုပ် ဆမေနာတော့ကခုနှစ်ဆယ်လောက်အောင်မိတယ်ဆမေနာတော့နည်းနည်းကြာတော့ဟုတ်ကဲ့လားအဲ့ဒါဘူတရားအဲ့ဒါဘူတရားမာလူကြရဟန်းကဖျားရှင်ကိုဘာတွေမေးလဲဆိုတော့သေပြီးရင်လူတတ္တဝါဟာသေပြီးရင်ပြန်ဖြစ်တလားတစ်ချက်မဖြစ်ဘူးလားနှစ်ချက် ဖြစ်သည်လေးမဟုတ်မဖြစ်သည်လေးမဟုတ်လားသုံးချက်ဖြစ်လဲဖြစ်မဖြစ်လဲမဖြစ်လားလေးချက်ဟုတ်ကဲ့လားအသက်တရားကိုတရားလားအသက်နဲ့ကိုအတူတူပဲလားဒါတွေမေးတယ်စသည်ဖြင့်လူသားတော့ပါဠိတော်မှာကြည့်ပြီတော့ဟုတ်ကဲ့လားအဲ့တော့ဒီဖျားရှင်လက်ထက်ကကောသလမင်းကြီးတိုင်းတိုင်းကလှည့်လည်တဲ့အခါဒီရတ္တိရေသားပါသူတော်ကောင်းပညာရှိရှိရဲ့လား ခေမာဆိုတဲ့ဘိက္ခုနီမှာရှိတယ်။သူကပညာဧကရရပဲ။ဟုတ်ကဲ့လား။ရှိတယ်ဆိုတော့သူကချင့်ကလိုက်တယ်။
ဒါရင်းမေးတာပဲတတဝသေပြီးရင်ပြန်ဖြစ်သေးလားဟောဒီတထကဒမရဏပရမရဏပြန်ဖြစ်သေးလားနာဟောဒီတထကဒပရမရဏပြန်မဖြစ်တော့ဘူးလားဖြစ်သည်လေးမဟုတ်မဖြစ်သည်လေးမဟုတ်လားဖြစ်မဖြစ်လားအသက်တခြားကိုတခြားလားအသက်နဲ့ကိုအတူတူပဲလားဒါရင်းစသည်ဖြင့်မေးတာဒါရင်းမေးတာဒိဋ္ဌိဆရာကြီးတွေဖြစ်စေဒိဋ္ဌိသာဝကတွေဖြစ်စေဘုရားရှင်ရဲ့တပည့်သာဝကတွေတွေ့ရင်ဒါတွေမေးတာပဲအဲ့တော့ဒါကလေးနဲ့တဲ့သဘောရှိတယ်ကိုယ်အထိမစူးစမ်းကြဘူးကျန်ကမစူးစမ်းကြဘယ်လိုစူးစမ်းတဲ့အခါကျတော့တတဝသေပြီးတတဝသေပြီးတော့ပြန်ဖြစ်တယ်လို့အယူရှိရင်အဲ့ဒါမိစ္ဆာအယူပဲတဲ့မိစ္ဆာအယူပဲတဲ့အနားလဲဘုဒ္ဓခရင်တတဝသေပြီးတော့ပြန်ဖြစ်တယ်လို့ယူရင်မိစ္ဆာအယူပဲတဲ့အဲ့ဒါကဘာနဲ့တွဲရမလဲဆိုတော့သစ္စာတောင်ဥတီလောကလေဒီဆရာတော်ဘုရားရဲ့တပည့်သစ္စာတောင်ဥတီလောကဥတီလောကဆိုတဲ့ပုဂ္ဂိုလ်ကလည်းပဲဘုံရလေဒီတက်ကထွက်လာတဲ့အခါမှာမြေပြင်ကခြေရင်တော့မပြောင်းတော့ဘူး။ကောင်းကင်ကဇာနဲ့ပြန်နိုင်မှပဲပြန်လာခဲ့မယ်။ကျင်းဝါထွက်လာခဲ့တာပဲ။ဟုတ်ကဲ့လား။လက်ဒီတိုက်ပြန်မရောက်တော့ပါဘူး။သိချတော့မှာပဲ။ပြန်တော့မမှုတာပဲ။ तू ကသူ့ဆောင်မုန်းလေးရေးမယ်။တွင်းပြင်ထက်အောက်တွင်းပြင်ထက်အောက်ရှင်းနောက်ဝဲရရှင်းနောက်ဝဲရဘယ်မှာမြဲမရှိခန္ဓာဆိုတဲ့တရားဟာစိတ်တွေစတသိက်တွေယုတ်တွေเนาะဟုတ်ကဲ့လားယုံနာနှစ်ပါးဆိုတာလည်းပဲစိတ်တွေစတသိက်တွေယုတ်တွေပဲအဲ့တော့သမုဒိသင်္ဆာနဲ့ဘုရားဆာခန္ဓာတွေကိုသဘောကျထားဒီနေ့ယုတ်ကိုဆက်တင်မှာပေါ့အဲ့တော့ယုံနာခန္ဓာဆိုတဲ့တရားတွေဟာအတွင်းမှာလည်းမဟုတ်ဘူးအပြင်မှာလည်းမဟုတ်ဘူးရှိမှလည်းမဟုတ်ဘူးနောက်မှလည်းမဟုတ်ဘူးဝဲမှလည်းမဟုတ်ဘူးယာမှလည်းမဟုတ်ဘူးတဲ့ဖြစ်လိုက်တာနဲ့ပြတ်သွားတာပါဒီလိုသဘောပေါက်တာဟုတ်ကဲ့လားဖြစ်လိုက်တာနဲ့ပြတ်သွားတာမြတ်တော်တခါကအတွင်းမှာတခဏမှယက်တည်တဲ့သဘောမရှိအဲ့ဒါဘုန်းကြီးတို့မောဟဆိုတဲ့အဝိဇ္ဇာအာကောင်းလုံးလို့ဆွဲလန်းသိမ့်ပိုက်နေတာဟုတ်ကဲ့လားတကယ်တရားသဘောမြင်ရင်တော့ဘာဆွဲလန်းစရာမရှိဟောအရိယာတို့စိတ်ထားအရိယာတို့အာယုန်ထဲမှာတော့တခုမှဇွဲလန်းစရာမရှိဘူးအဲ့တော့ဒီမှာနှစ်ဆောင်တွဲမှာသာမဏေ169ဒီခန်းကိုဖတ်ဟုတ်ကဲ့လားအဲနောက်မှတခန်းချင်းတခန်းချင်းသင်ပေးပါဦးမယ်169ပထမကောလအောက်ဆုံးမှာအပိုက်6တဲ့169နော်ပထမကောလအောက်ဆုံးမှာအပိုက်6သေဒီမနောက်၌ဖြစ်မဖြစ်ကိုမဟောကြတဲ့ခေါင်းစည်းရနည်းနည်းဖတ်ကြည့်အောင်မိစိမဘန္နသပါဠိတော်ဘိက္ခုဝေသုလမာလူကြနောက်ဆုံးစာမျက်နှာ၌မာလူကြဗုဒ္ဓအားဗုဒ္ဓမြတ်စွာဟောတော်မူသောအတူတူသဘောမှာတိတ်ခွတ်ချေချောက်ခွန်တိတ်ချောက်ခွန်ဒီတရားအားထုတ်တာဟာတရားတော်ကိုသိဖို့မလွယ်ဘူးသိပြီးမှအားထုတ်ရမှာဒါလေးရှင်းပြရမှာဆရာသိခဲ့တယ်ထိုအသက်သည်ပင်ထိုကိုဟုငါမဟောကြအတ္တတရားကိုတရားဟုငါမဟောကြတတဝသည်သေဒီမနောက်၌ဖြစ်ဟုငါမဟောကြမဖြစ်ဟုငါမဟောကြဟုမိန့်တော်မူ၏တဲ့ဤကနမူနာသာမြတ်သာဖြစ်၏တဲ့ကျိုင်းကိုဆက်လက်ဖတ်ရှုတော်မူကြပါလေတဲ့ကောင်းလာသောအချက်များစွာပါရှိ၏တဲ့ဤသဘောမျိုးဖြင့်သရဏတန်ယုတ်ပါဠိတော်အပြာကတတန်ယုတ်အနုရတသုံးနှင့်၎င်းခန္ဓာဝကတန်ယုတ်ထေရဝက်အနုရတသုံးနှင့်၎င်းအနုရတဤမြတ်မောက်ဘဝ၌ပင်သင်သည်အမှန်အားဖြင့်အခိုင်အမာအားဖြင့်တတ္တဝါဟုမရရှိပါပဲလျက်ဟုမိန့်တော်မူ၏။အဲဒါကြောင့်ဘုရားပါဠိအကုန်ရ။ဒီစာဝတ်ကြဟာပါဠိတိုင်းရေးသွားတာပဲ။နမောတတ္တလို့ဘုရားကြည်ညင်းညင်းရတာဟုတ်။အခုသင်္ဘန်းဆရာတဲမှာပေါ့လေ။ဘုညာနေတာစာကြည့်တယ်။စာကြည့်တယ်။ဒါတော့သင်္ဘန်းစာအုပ်တိုင်းသူပြောဟောတာ။တချို့ကစာမကြည့်ဘူး။အဲကြည့်ရုံနဲ့မဟုတ်ဒီထေရဝတ်ကိုမထေရအကြောင်းဟောထားတာပဲသဘောအားဖြင့်အနတ္တလက္ခဏာတုတ်ကြီးဟောတာပဲအဲ့ဒီမှာအနတ္တလက္ခဏာတုတ်ကြီးဟောတာအဲ့တော့ဂိုင်တူတော်ကအပိုက်ခွန်
အဲဒုတိယကလည်းအောက်ဆုံးပါသေဒီမနောက်၌ဖြစ်မဖြစ်ကိုကြံစည်လျင်အာကုသို့တဲ့ဟုတ်ကဲ့လားလူသားမန်တို့ကြားဖို့မလွယ်ဘူးတကယ်အကျော်မော်ဟောဖို့မလွယ်ဘူးကြော်ကြတာကြော်ကြတာပဲတော်တာတော်မှာပေါ့ဒါဘုရားရဲ့ဗုဒ္ဓတရားတော်ဟာအမှန်တန်လေးနက်တဲ့အကြောင်းကိုဘုန်းကြီးပြောနေတာဒါတွေဖြစ်ဖြစ်ရှင်းပေးဖို့ရှိပါလေဒါသင်ညို့တရုတ်ကလေးတွေကတော့အတော်လေးတရုတ်ကျင့်ညက်သွားမှရှင်းပေးလို့ရဖတ်ကြမဘဂတယုတ်ပါဠိတော်သစ္စာတန်ယုတ်တမာတိဝတ်စိန်တသုတ်စာမျက်နှာ366၌မဘိကွေပါပကံအုလစိတ်တံစိန်တေးယာထဘိကွေယံတို့ဘာပကံယုတ်မာသောအာဟုဒလအာဟုဒုဖြစ်သောစိတ်တံစိတ်ကိုမာစိန်တေးယာထမကြံစီကြကုန်လင်းဟုမိန်တော်မူ၏အဘယ်သို့မကြံစီရမည်မည်ဆိုသောထိုအသက်သည်ဖြင့်ထိုကိုဖြစ်၏ဟု၍၎င်းတန်စီဝန်တန်တရီတံပါဠိယအသက်ဒီပင်ကိုကိုဒီပင်အသက်တခြားကိုတခြားဟု၍၎င်းအညာဇီဝံအညာတရီတံဒီလိုသွားတာတတဝသည်သေဒီမနောက်၌ဖြစ်၏ဟု၍၎င်းဟောဒီတထာဂတောပရမရဏာမဖြစ်ဟု၍၎င်းနာဟောဒီတထာဂတောပရမရဏာမကြံစီကုံလင်းဟုမိန်တော်မူ၏အဲ့ဒါလည်းကြံစီလို့ရှိရင်အဲ့ဒါလက်ခံလို့ရှိရင်မိစ္ဆာအယူပဲတဲ့အာကုသို့တွေပဲတဲ့အဲ့ဒါအဲ့တော့လောကကြီးနဲ့တော့တခြားစီပဲဟုတ်ကဲ့လားလောကကြီးကတော့ပေးတယ်ပြန်ဖြစ်တယ်ဘယ်သူဝင်စားတယ်ဟုတ်ကဲ့လားနော်ဒီမှာတော့အဲ့ဒါတွေကြံစီရင်ပဲအာကုသို့တဲ့မိစ္ဆာအယူအဲ့တော့အရှင်မာလူကြာကဒါတွေမေးတယ်မေးပြီးတော့စကားအပေါ်လေးဆွတ်တယ်ဟိုတုတ်ပြီးနှောင်ပြီးပေါ့စကားပြောတဲ့နေရာမှာခုတ်ဆာပြီးပြီးစားပြလို့လဲခေါ်ပါပေါ့သူကတခြားစကားမဝင်တဲ့အောင်အရှင်ဖះပေပြီးပြန်ဖြစ်ရင်ဖြစ်တယ်မဖြစ်ရင်မဖြစ်ဘူးတိတိကျကျပြောပါအရှင်ဖះတိတိကျမဖြစ်ဘူးဆိုတော့လူထွက်မယ်ဒီလိုပြောတာဟုတ်ကဲ့လားနော်အဲ့တော့ခုတ်ဆာပြီးပြီးစားပြခေါ်တာပေါ့တဖက်သားကစကားနဲ့တုတ်နှောင်လိုက်တာပေါ့ဖះပဲဘယ်ရမလဲစကားပြောကောင်းမှုပဏာတာသုံးချမ်းကိုကြည်ပါနော်စကားပြောကောင်းမှုကမူလပဏာတာမစ္စည်းမပဏာတာဥပရိပဏာတာစကားပြောကောင်းမှုပဏာတာသုံးချမ်းရှူရင်တန်ရင်အင်္ဂုတ္တကိုကြည်ပါဟုတ်ကဲ့လားအင်္ဂုတ္တကိုကြည်ပါဝိပဿနာကျတော့တန်ရုပ်ကိုကြည်ပါဒီလိုအကျက်တဝန်းကျောင်းကောင်းစားလို့ကျောင်းကောင်းထိုင်လို့အင်္ဂုတ္တဆုံးကောင်းစားလို့အင်္ဂုတ္တရှူရင်တန်ရင်အကျိုးကြီးကြောင်းနေခေါ်တာလူသဘောကျဟုတ်ကဲ့လားဒါတော့ဒီမှာဘုန်းကြီးတွေဟောတာပါရှည်တာဘုရားဟောတာတူတူလေးပဲဟိုမှာဆွမ်းစားပြင်တယ်ကြွမယ်ဆိုတော့ငါလားကြွတဲ့အစီရင်ပြောနေတာအေးဟောမိသူတန်အကြောင်းကရှည်နေတာဆွရင်စက်ချတော့တက္ကာထာသုံးကထာပဲအများဆုံးလေးကားကထာပဲတူတူလေးပဲအဲ့တော့ဘုရားတော့နှုတ်မြန်တာမရှိဘူးသမင်းစားရတော့ပြောသွားလို့သိကောက်တာအဲ့ဆွမ်းကောင်းစားလို့အင်္ဂုတ္တကျောင်းကောင်းထိုင်လို့အင်္ဂုတ္တဒါနာကံသူခန့်တယ်သူတော့စကားပြောကောင်းမှုပါဏာတာသုံးချက်ကြည့်ရပြန်ပြောမယ်နော်အရှင်ဘုရားတတဝသေပြီးရင်ပြန်ဖြစ်တလားမဖြစ်ဘူးလားဖြစ်မဖြစ်လားဖြစ်သည်လေးမဟုတ်မဖြစ်သည်လေးမဟုတ်လားအသက်တကြားကိုတကြားလားအသက်နဲ့ကိုအတူတူပဲလားစသည်ဖြင့်ဒါတွေမေးတယ်အရှင်ဘုရားဖြစ်ရင်ဖြစ်တယ်ပြောပါမဖြစ်ရင်မဖြစ်ဘူးပြောပါဝိလဲကြောင်ပတ်တော့မလုပ်ပါနဲ့အရှင်ဘုရားဒီအကြကြမဖြစ်လို့ရှင်ဒီကလူထွက်မယ်မလုကြမလုကြအဲ့တော့ဘုရားရှင်ဘုရားပဲဘုရားဆိုတာဒီနေရာမှာလေဘုရားအဲ့စာလေးစဖတ်တဲ့အခါကျတော့အသာချပြီးတော့ရင်လက်ဥကြီးပြီးဘုရားကုံကျေးဇူးကြည့်အောင်ပြီးရှိခိုးတယ်အဲ့တော့ဘုရားဘာပြောချလိုက်လဲဆိုတော့မာလူကြာတဲ့သင်္ကန်းလည်းဒီမေးကုန်းကိုမေးမယ်ငါလည်းဖြေမယ်မကျင်တဲ့ရင်လူထွက်မယ်ဆိုတော့တူနဲ့တူပြင်ရှင်ရှိတလားတဲ့တူနဲ့တူဝန်ခံချက်ရှိတလားတဲ့ပြန်ပြောမယ်နော်ဘုရားရှင်ကဖြေပုံကပါဠိကဒီတိုင်းပဲသင်ရလားဒီမေကုန်းမေးမယ်ငါလည်းဖြေမယ်မကျင်တတ်လို့ရှင်လူထွက်မယ်လို့တူနဲ့တူဝန်ခံချက်ရှိတလားတဲ့ဒီလိုတော့မရှိဘူးလေတဲ့ဟုတ်ကဲ့လားဒါအခြေခံပြောသွားတာနော်စားဖားစားလို့စားစားလို့လည်းမရအဲ့တော့ဒီလိုပြောတော့ဘုရားရှင်ကဘာဆက်ပြောလဲဆိုတော့သိကောင်းတာပြောချင်တာဒီအခမ်းပဲမလူကြတဲ့အစိမ့်လူတဲ့ပြန်မှခံရတဲ့ပုံကိုသည်ဒီအစိတ်ကမြားမှာစင်းသွားမှာအစိတ်ပါသွားဒီအစိတ်ပါသွားရင်သိမယ်နော်အဲ့လိုအစိတ်လူမြားမှန်ခံရတဲ့သူဒီ
มีอะไรเด็ดบุกุติชาซีซิมลูมิโอลาลูมิโอเลบาร์เองะมีมิโอลาตูจูเอมิโอลาปูนามิโอลาตูซีเอมิโอลาที่มิโอเลบาร์เลเซียนะชิวดาลาเมลาปูลาเชลาวาลาเบงลาโอ้ยังไงเยอะกงเซียเข้ากันละการยังกงเซียแล้วดีมีอะไรแบบเซนตัวหา ตันลาเจลาชุยลาเวลามีอะไรจะว่าเลยเบญจูเลยย่าอยู่กันเลยเบญจูเลยย่าดังกันเลยวาลาตินดาลาตันลาเสียยิ่งมาเป็นกงจะคุ้มมาไม่จะเอาพี่อะไรเอ้ยกงลุงซีซีบีมาดีพี่มีอะไรส่วนหนุ่มลาเลยชัดชินหนุ่มลาเลยไปลงเลยชัดชินหนุ่มมาเป็นเอ้ยมาลุงจ้าเลยตีมานามาซาดีดูข้ามีชิวลาเลยสระดูข่ายอ๋อ ไม่ใช่อุลามรณะดูข่ายอ๋อไม่ใช่อุลาเลยที่ข่ายอ๋อวงข้าอ่าระดับเก่าเนี่ยตุ๊กชาติยาสัตว์นั่งลงตัวอย่างละซึ่งอะไรซาดีเจ้าข้าไม่ใช่แบบนี้มาเลยตุยองงาบะกงลงมาซาดีไม่ใช่เลยสิตัดดัวชีมาแล้วโอเคละงาบะตัวเวสันเตียทาร์เบเตียตุรกงเป็นยาชีทำมาเชิงกับพี่รอนั่งลงตัวนี้เลยลิเจียโอเคละ สาระจะเลยยาระบ่เนี่ยแต่ยาหนาเลยยาหนากองยาระบ่แต่ว่าจะดูระบ่เข้าใจละเดี๋ยวเราเนี่ยไม่ยาบุบุบ้านเราไล่สาระสิละตัวเราเป็นยาชิ้นกันเลยเนาะสาดีเจ้าข้าสีลาไม่สีลาคุยรู้วันนั้นสาดีน้าอุ้มอะไรกันเพราะสาดีไปรอดตินทาราอู้เข้าใจละเดี๋ยวสาดีจะทำอะไรนะเนี่ยเที่ยวเบี้ยวเนี่ยดีละแต่ในมุมมองเบี้ยวเนี่ยเราเป็นรู้สึกใจอ่อนเหมือนเงี้ยสิกะวิญญาณมันก็สีละกูวันนั้นเสร็จแล้ววันต้องเสร็จเราเชิงกันลาบีสุดอายุสูงมาล
ဟုတ်ကဲ့လားဟိုရလေးတိုက်လို့ပဲအာမီဝါတယ်60လဲကြောလာရောအာယူရတယ်အာမီဝါနဲ့ထိုင်ဥထလို့ပြရတော့ဘူးဟုတ်လားလက်ဦးရောဓွားဦးရုံတယ်လို့ယုံလာတယ်ဘယ်လိုဖြစ်လဲအဲ့တော့ဘုန်းကြီးကလွန်သွက်လဲဖြတ်လိုက်တဲ့သဘောရှိတယ်အခုကရန်ထိုင်သွားပြီဟုတ်ကဲ့လားအဲ့ဒါဘယ်သဘောလဲစရာသဘောပဲဟုတ်ကဲ့လားဒီစရာဆိုတဲ့တရားကမိမိတဏ္ဍာမထင်ရှားရှိရလားမရှိရလားစဉ်းကျင်လိုက်ရင် မိမိကသိသိမသိသူကမရှိဘဲနေမလားဟုတ်ကဲ့လားဒါပေမဲ့မရဏဆိုတဲ့တရားကမဆိုင်ဖက်နေမလားဟုတ်ကဲ့လားစောရတာနဲ့နောက်ကြတာဒါပဲကွာတယ်ဒါသမုဒိသစ္စာကြည့်ပြောတော့ပရမတ္ထသစ္စာကိုကြည့်ပြောလိုက်တဲ့အခါကျတော့အဘိဓမ္မာတွေသင်တယ်သင်တယ်သိကောင်းတာပေါ့အခြေခံနေတင်းညိုတွေတက်ခဲတယ်ဒီကကျတက်ခဲတယ်သိကောင်းတာပေါ့ဒီကျတော့သင်္ကတတရားမှန်ရင်သင်္ကတလက္ခဏာ၃ပါးရှိတယ်၃ပါးဆိုရင်အင်္ဂ
တော့ပါဠိလိုက်သင်ထားတာဆိုတော့အောင်းပြီးလိုက်ရင်တန်းထွက်သွားတာသုံးနာမည်ကိုသင်္ကတလက္ခဏာ3ဟောဟုတ်ကဲ့လားသင်္ကတရလက္ခဏာ3ပါးရှိတာကိုသင်္ကတသသင်္ကတသလက္ခဏာနိတိနိသင်္ကတသသင်္ကတရားဤလက္ခဏာနိမှာကြောင်းလက္ခဏာတို့သည်တိနိ3ပါးတို့ပေနိကတမာနိတိနိတိနိ3ပါးတို့ဟူသည်ကတမာနိအဘယ်သည်တို့တိဥပ္ပါရောပညာယတိဥပ္ပါရောဥပခဏဆိုတာဖြစ်ခြင်းတော်သည်ပညာယတိထင်ရှား၏ဝေယံပညာယတိပြည့်ခြင်းတော်သည်ပညာယတိထင်ရှား၏အညာထထပညာယတိဖြစ်လာလို့ရှိရင်မပြတ်မီအခိုက်မှာထီဆိုတဲ့တီတက်တဲ့သဘောအခိုက်တန်လေထီဆိုတာပြတ်ဖို့ရညွတ်နေတာကိုထီဟုတ်ကဲ့လားဒီဆက်လက်ဝတ္တကြီးတီနေတာကိုထီလို့မပေါ်ဘူးနော်အညာထထပညာတိဥပနဲ့ဘင်းရဲ့ကြားထဲမှာအခိုက်အတန့်ပြတ်ဖို့ရဘူးဘင်းတို့စိုက်ဖို့ညွတ်နေတဲ့သဘောကိုပညာတိထင်ရှား၏အဲမြန်မာလူကျတော့သိကောင်းသွားတယ်ပါဠိသင်တာဥပခဏထီခဏဘင်းခဏဟုတ်ကဲ့လားဒါပေမဲ့နောက်ထပ်တစ်ခါဆင်ရှင်သုံးသပ်ပုံလေးရငါရဲ့တဏ္ဍာမှာစိတ်ဖြစ်ခဲ့လားမဖြစ်ခဲ့လားလို့ဆင်ရှင်ကြည့်ရင်မိမိကသိသိမသိသိစိတ်တွေကဖြစ်မနေဘူးလားအာယောငါးပါးရှိတယ်လေတတဝါတို့ရဲ့မိခိုရာအာထာရာညိကရာဆွဲလန်းရာသိမ့်ပတ်ရာငါးမျိုးလေဒီအာယောငါးပါးတဘာဘာနဲ့တိုက်ဆိုင်နိုင်တိုက်ဆိုင်နိုင်ဟိုရူပါယုနဲ့တိုက်ဆိုင်လိုက်ရင်စကုညင်စိတ်မဖြစ်ဘူးလားစသည်ဖြင့်ဟုတ်ကဲ့လားအဲ့ဒီစိတ်ဖြစ်လိုက်လို့ရှိရင်စိတ်တွေကရေတွက်လို့ကုန်မလားလို့ဖြစ်တဲ့အဖြစ်တရားဖြစ်တိုင်းဖြစ်တိုင်းဥပ္ပကောဇာတိခေါ်တယ်ဥပ္ပကောဘာခေါ်လဲ
Sadi kore, ubaro, sadi akado, horo mule. Ubaro, ubago, sadi akado, sadi uyupia horo mule. Okay, la. Sadi nara, ubakana, tikana, bikana, dabi, be like that. Shake a man, be a dabi, don't only look at. But when I stand and let do it, you're just so lare. Okay, la. The jana, the jango, the mudra, the bakan, bakan, the bakan, guru, guwa. We know chocha. Ubago, sadi, do horo mule. Wing Umarana, Tio Zaralu Horomle. These are the Kongswa Yad Halaka, Ali Yalu Yad Hala, a Sataku Yalai Desuin. Oh, Sujabasu, Dinan Shide, Okala, when you have been Biao, man, the government of the Yuang with a Kudu Sikli Bora. Kudu said the Chapel Illusion, so they got those at the Lombare. They Kudu Pipi, Kudu Sidle, Okala. Rabbi Hood Daba, so they second one, Zalai. Begudo Bubu. And they said they said they had the Kujan level, Ubakana, Tikana, Bikana, Okala, Ubaga, Sadi, Tia, Zara, Binga, Marana, Okala. And so they don't have a loan for you, man, don't have your name, Rodney. Okala, don't only a child, don't only a go, go to the child who name. So they don't have lonely. That the zone man she did it. The J man she did it. So they don't mean the Kuzi, the Kuzi, the whole day, Pian, the Zuda with a Pitamola. That will punch are you up. Bolemabo, Lulemalo, Adija, Parinya, Parinya. Okay, la. Tanyana will be a Kuzu. Those are hello. Those are lungs are don't have your lion. Who's a child? Okay, la. Sega don't go to all. Who's a Kuzu? That Yokala de Lao. Okay, lah. Yoga di desa, mana ya sah dina. Oh, kalau ubah mana dua dina. Kalau pun biar orang kata, siapa yang mah dah jual ngan lepi ame, dah yang nolong tu yang show senjini mual lepi ame. Biasa nolong tu yang ada, senjini dia ada, show ada. Okay, lah. Dari life malu meyaru, dari life malu meyaru. Di sini kita hotel hotel, hotel kita hotel hotel, hotel tu yang hotel lu, pada hotel lu show, mana hotel lu meyaru. Mimi tanah mah pi dek dia ha, keluar tanah lagi dah pi dah. Kudo biudai biudai kudo sedoi sekolong zalai. Di sekolong apa jilai lusin sadi cara merenah lomla, okala. Tapi malu jah, tiap tanama sadi doha mesti bula. Ah, mian suapia si dar tija barai dia, okala. Serah doha, hasi barai dia, merenah doha, si barai dia, mian doha. Eh. Di dokan, ni muda ngapia pun orang muda, ngapia aku hona, lisan ngan elon hona, bahwa hawa dok dan hawa wini hawa, bilma hawa, bedok hawa, bedirna hawa, turu hore, cincin hore, nanti apa bokuga, tak piro, ni ancelusi ngapia acetung hore, hola, nanti apa bokuga, parmi dakan nulusi nulne, abo yang hore, hola, tak kajau nanti buat ibu saya kajau lah, mesti ibu tak jadi lom jaya di dua yo, di lu. Nah, hari dah, bah, bah, bahpis senal tu, di duka tu mio cobu hari dah, okay lah. Di duka tu mio nyengu ngapia pun lah, tapi nyangu, okay lah. Senua, ah, be dua be, pide dua be lu mio be lu. Satu itu, sisi sisi luri lah, malu lah, bahu lah lule. Di duka cobu dia, di duka u mio shua, okay lah. Duka u mio shua, ubat lah be. Dilu, ada dongan le, siapa yang mai? Rotinyo tu azul, okay lah. Tinyo sahur ni baju lah, mungkin ya barai. Mana ya? Mahabog lebah sura, daji lebah, buat mana tembira, no? Yang jauh mana? Dari tiap tiap ni, lu. Petui dah, abah dah, izo dah, wah dah, ya ni yang dah ni, dia ni naik bang tua. Tua bang tua ni ya, mayar. Udah betul, ni malu, ni oya lu pelan lu ni, ni mati yuk mati awak ni. Taji lewat tu macam jauh bule, jauh le tu lebih bule. Mereka tu no duki nabi, okay lah. Kau betul ada, kau betul ada, no duki nabi, okay lah. Di mana orang muda doa, tiap doa bi, no. Kalau pelu lah, di taji lewat ha, tiang tiang lu macam jauh. Di taji lewat, siapa yang suni ni nabi doa apa? Tiang pelu mana? Kita lama nak ada nadezo. Mantan naru adi adi mengsang wakang hari ayah kenang kilo megang biang bapa dah andang dan untuk yang kita mata longgang petui dan se yang je, okay lah.
ยังไม่เสร็จยังโน่นเองไล่ชมเลยกีตาร์ล้อมานักฮาดันดาเตโซเตซาพิสกากรรมฐานเนาะแต่เราดูอายุใส่ไล่งากูที่งากูอะปทุวีดาปทุวีดาไม่เนี่ยจะเรื่องเชี่ยบีบีเนาะแต่ดีปทุวีดาก็ไปชาบุติชาออมอยู่ปทุวีดาดีอาบอดามโหเตโซดามโหวายโอดามโหปทุวีดาดาหอีอาบอดาเตโซดาวายโอดาดีปทุวีดามโหปทุวีดากะตะบาตะชาเอ้อล่ะวิสุทธิมณีอัญญาปทุวีดาดูเตปาลีสารีหะโอเคล่ะเอ้อธรรมสัจญานี่จ้ะรอปริญญานี่ป้ายชาปทุวีดัสสะดาหาปทุวีดาดาหาดาเวดาเวลุมิมิยะป้ายชาไอ้ธรรมะปทุวีดัสก็สติเนี่ยออมเองพี่รอญาณเนี่ยชุไล่ได้คาจ้ะรอปทุวีดัสก็ยุทธยาเนาะโอเคล่ะที่ยุทธยาโห7คู่เนี่ยจี้อ่ะไล่สมัยเนาะนาตัตโตนาสีโวนานรโวนามานโวนาเอธีนาปุริโตนาอัตตานาตมิยานาหังนามมานาโกสีนากัตสีสนบุอย่างเจ๋งล่ะตะนี่ตะลงเจ๋งตะละจายะยอบ่พะย่ะตะสุตะสุป่วยมาไล่นาติชิจิ้นตอได้เตียรุเตียญาติดิปทวีดัหะดิยุทธยะหะตัตวะมะหุอะตะมะหุโอเคล่ะลูกเลยไม่หอบลูกไม่หอบอยากจะไม่หอบไม่มาไม่หอบกูกองนี้ไม่หอบเด้ยุทธยากูกองนี้ไม่หอบเด้กูกองเนี่ยองค์ษาแล้วไม่หอบงาไม่หอบงาองค์ษาไม่หอบงาไม่หอบงาองค์ษาไม่หอบตะซงเดียวตาหอบเลยล่ะตัวนาก้อสิตะซงเดียวแล้วไม่หอบนากัดสิตะซงเดียวอีองค์ษาแล้วไม่หอบเอ้อล่ะก้องสวดเทียนอ๋อปาลีตวาไหนอ๋องอยู่บีถ้าตาหอบเลยสรโซมันเนาะอนัตตลักษณะตัวนีตามัมมางาองค์ษาไม่หอบเมโตอามาตมิงามโหนะเมโตอัตตาติงาอโลโตมะไลเอริ3จันเนชูไลตอมาวิปัตตะมาซ้อซ้อหาสตุฑาตุวะวะทังกัมมะทังกาจิเลวะไปฉะรอกัมมะทะโอเคล่ะเอ้อมิมิ2ลงต้วนเนชูแมกัมมะทังเตียะโกมิมิยะยะไปฉะอานิเดดีคาจะรอใต้ตบอจะเสียกาวตอละมะเนยอัจเจตวงเปียวเดเนาะถ้ารออาบอดะตวามะအဘောဓကပိဋ္တံသေမံဘောဘောလောဟိတံသေရောမိရောအတုသာခေလောတေကနိကလာတိကမုတ်တံဒီတွေ့ချွေအစီကဲနှစ်တွေ့အစေးကျင်းငယ်ဟုတ်ကဲ့လားဒါရီအဘောဓပိုင်းချပုံသွားပြီနော်အဘောဓတိပထဝီဓမဟောတေဇောဓမဟောဝါယောဓမဟောအဘောဓတာဟုတ်ဤနောက်တစ်ချက်ပထဝီဓတေဇောဓဝါယောဓတိအဘောဓမဟောအဘောဓကတဘာတခြားတထကထကနှလုံးသွင်းရဒါဓာတ်ကိုပိုင်းခြားတာဒါအဘောဓကဒါပဲဒါပဲတပြန်မဟုတ်ဘူးဒီလိုတတိနေရအဘောဓကတော့ဥပတိပင်ဥပတိပင်နဲ့ဥပကဇာတိခိယဇရာပင်ကမရဏဟုတ်ကဲ့လားဒါတတိယတခါလဲမလွတ်အောင်စူးစိုက်ထားပြီးတော့တတိဆိုတရားကိုအောက်မှေ့တာတရားကိုနှလုံးသွင်းတာပညာမှတ်တာတတိယတရားနှလုံးသွင်းတာနော်ပြီးတော့မှပညာနဲ့โซนิตามัมมาเมโตหะมาตมีนะเมโตอัตตาติเออคุณน่ะ12ปุ๊กละเอามั้ยเนาะนะตัตโตนะสิ12ปุ๊กละเอามั้ยดิ12ปุ๊กเนี่ยชินไล่ต่อมาปกโกตัตโตอ่ะหมอกูหรอล่ะบาตาหอกเลยซะนิตามัมมางาอุษาหมอกูเมโตหะมาตมีงาหมอกูนะเมโตอัตตาติงาอโลโตไล่ได้เตียหมอกูไอ้3เจ็ดเนี่ยนิสสทุกขอนัตตาเนี่ยအခေါ်ရင်းကွဲတယ်တဲ့အဘိဓမ္မာအတူတူပဲတဲ့အဲ့ဒါအဲ့ဒီကြမှာဝိပဿနာအဲ့ဒါပေါ့အောင်ရှူရတယ်ဟုတ်ကဲ့လားအဲ့ဒါယုတ်တရားဟာငါမဟုတ်ဘူးဆိုတာသိသဘောကျမှတ်ပါဒီလိုမရှူရင်ယုတ်ဆိုတဲ့အဆိုင်ခဲကမနေ့ကငါလည်းဒီနေ့ငါပဲဘိုးတော်ကငါလည်းဒီနေ့ငါပဲဒီလိုဟုတ်ကဲ့လားအဲ့တော့ဂိုင်တေဇောဓသန္တမနတေဇောဓဟတေဇောဇိရဏတေဇောပါစကတေဇော၄မျိုးဒီလေးမျိုးတိုင်းမှာဘုန်းကြီးအပြောများလာတော့ဘုန်းကြီးအားကြီးနှလုံးသွင်းလာတော့ပါစကတေဇောအားကြီးနှလုံးသွင်းလာ။ဥဇာလောင်မီကျင်ကြီးကျင်ငယ်တသွဲသွေးသား၅ပါးခွက်လျက်စားလိုက်တဲ့အစာ၅ကြက်သားစားချလိုက်ရင်ဝမ်းထဲမှာရှိတဲ့ပိုးလေးစားတာကတစ်ကြက်သား
Wamine cinya langduaraga terjata. Kini terjata, cinya terjata, atau itu terjata. Sehda sahaja ngajata aji, sehda sahaja nesehda aji. Kira main jamai kau, kira main jamai kau. Era di ngan kue tua, degusin pansilu ya mana? Mimi alai bibinu yau mana? Nada nada, hula. Betul loh mana alai tu? Kue tadi jauh di ngan kue tua leh sura. Pasca wami sura, tadi jauh tadi jauh kue tua lah. Era jamian ni macam apa? Okey lah. Tahu jawab. Asal tu dia jinnya tua aw, cuci mana? Jangan dia kata mibo dia bila cerah mau, benda ni le, dia zodai yang tadi. Tapi seni mula ya, aku lo tua jahat bila, ngaya tanama, pasca wami sah, dia zodai kincap piala, mpiala seni jin, seni mami ayah nyawa mati ne, mesti ni bagu mati mu. Enak yogya sibeh, hati aja dia mami. Eh, yogya ha, pasca wami sah dia zodai yogya mula, so nada do. Naziwa, na nero, na manero, na burido, na eti, na ada, na demiya, na ha, na mama, na kosi, na kadesi. How lively, my lively. Betul malah mau betul usah malah mau. Baiklah, how le? Nida mama, ngau usah mau. Nido amavi, ngau mau. Nampu ada di, ngalu tu lagi dari amau. Ini tunggu aku, bau aku, nolong tuin lagi doa. Yang ni malah cina, ada ubat mana? Mabian nolong tuin lagi cina, okelah. Siapa mana dah jadi orang bincar atau macam? Nida mana malu sih lagi harga, ubat mana? Hei, ada jodoh dah bido, wayo dah. Udeng mana wayo, cakap sangat ni. Hei, orang mana wayo, also sangat ni. Kau sih dia wayo, wanai bido ni. Kau dah wayo, umaji itu ni dah ni. Inga minga nudari wayo, kau inga cingai tu senyap dolly. Ada tak mata tak wayo, pada wendelly. Cawmiu, lisura akowo binya. Jaga lusiana tadi. Tadi lusiana tadi kau tengok. Inga minga nudari wayo, di cawmiu dia ngagu bo, okelah. Ngagu bo. Erat di inga minga nudari wayo, lama mati musuh ini segera lalu yau mula. Tualu lalu nilu tayu piu mula. Salu tualu yau mula. Tapi, yurai kono, warai thau, wacirai, miocharai, suraraya, lucharai tadiya kisarai pula, tak wawarai kisarai pula. Ho, ada apa apa wayo biyo, aku kata biyo lu ya. Bukan juga kalau dok kencing ni, tanah itu ni uwin, mau tiap ni ada mama miro. Ho ini lo, kui ni asih kau miok kiai dai ni lah. Ho, ni ada ni apa yang mana dia lahore, nausau. Dok kencing apa biyo tu ada, di mungkin sih tu no men. Ibu ni sedang no me, sedang tu alam cian, luar ibu rumah, ni lumia rau. Ia sedang duka jago no me. Kalau nala yang biasa no, oksigen mabe, ada surat lima be. Era mesti yang loka ini mabe pula. Elu biasa tu alam. Era di seni mana ya, ada apa ada wayo, ngaya mana mati, siapa la, mpi la seni ni ye, mesti ni apa gua mati mu. Seni mana ni, seni mana nyawa ma. Tiada ada lelam kemula, lesura inya, tegak lusara nadia, wajoda, ti wajoda yudia yudia, okelah, ti kau ingat jinga tu senyau dia, ingat ingat ni tu wala wala ber, lusara tadi wajoda, tua men lam men ni men thai men yo men su men yu men ku men sa men, tadi wajoda yang kisah ni men, era ni tu wajah biru, pung dan dan mati men, tapi tadi utiang shub lagi biru, ti wajoda yudia. Kau nak tak doa ni, wibah lain, okelah. Nak tak doa ni wibah lain, no? Permasalahan jadi lepas pencalai tu, wajah dadi, petui damau, abah damau, desa damau, pada hal le, wajah dadahau de. Nampak sih, petui dada, abah dada, desa dadi, wajah damau, wajah dada ada bade cha, datang mata, cuaca sayang, Yesus mau biang ni nanti, tiga mata. Jemai pimai, okelah. No, lu cama na cama lau do, cinta ingkar biar. Kebawa usah dah cina, jemai minyak pimai ni. Tapi na lau tuin mai, lau nak kata mau bu, ni gong ya doa. Tapi dah doa kata ni ni lah so, ni mu di jeha, wibana dia, okelah. Wibana dia lai dia kaja lo,
Natado, Nazio, and Sentinel, and Wibamido. So, Nida Mama, now some hope. Nido Amadami, Nam Hope. Namido Adadi, Nalu Malai, who you be on the second only the Yambio. Now some hope that the young, now some hope of Yah Horano. Now some hope of Yah Zumanima. And who had the Madriga, the Gaji, the Gamaji, the GB. ผู้หญิงส่งช่องเหมือนเนาะส่งช่องก็ไปขัดตายันกับยามมาสุไม่ใช่สุนองคันจูกองเนี่ยพิสุกองเนี่ยไม่เปียวโอเคล่ะนั่นเหรอพิสุไปลงไม่ใช่ผู้ชายจ้องเหมือนลานนี่เหรออดุมพิสิเลยเลยไปพูดแบบอาถรรพ์อันนั้นเอ็งยี่เลยไปเสียช่วยสาวไล่เด้อโอเคล่ะเอาหัวมาเราเล่าถ้าตัวดีๆอู้เรามาอุ้มยายสิเราอุ้มซาเบียลูกอุ้มยาเราขนาดจีนเลย นานๆทีนี้เวลาเรียนเดียวไหมพยายามเชิงอะไรประตูดังเว้ยมาไม่อยู่ตีนี่แหละแต่ไม่ไปไล่ถามเลยก็ส่งกูขันซาโอเคก็ส่งกูขันซาตัวแรกก็ส่งกูขันซาละขันอะไรกูจ้องนนนนดูดอกกองมีอะไรกูขันอะไรสู้ท้าบีเลยเฮ้ยเสียอะไรพวกนี้กูเสียบียันเดินอะไรบีอะไรสิ่งอะไรถามเนาะเพราะเราเอาใครยันเลยเสียเนาะเสียเนาะเลยเสียเงินเสียเงินกูไหนเนี่ยสุนจุยัน อันนี้เป็นเรื่องของมันดีอยู่เลยโอเคล่ะเป็นเรื่องของมันดีอยู่เลยฮัลโหลพวกนี้จะมาอะไรมาพวกนี้ไปดีแล้วแต่มาดีเปลี่ยนยาได้ขาดเดิมมายินเจ็ดดอกมูลคู่ดอกบางงานชีเรบุกุริปาลาบาลีไหมฮัลโหลปาลาบาลีไหมโชว์เจนอะไรพวกนี้อาจจะยาวสั้นพวกนี้เด่นเด่นส่งสามมาพิมพ์มาโอ้ส่งจูมาพิมพ์มาเปล่าเลยแต่อะไรของเขาไปฮัลโหลโอเคล่ะโอ้ช่วยเจนมาเอาหน่อยหรอนี่อะไรบางเจนบ้างต่างกันยินยาลุ่นลุ่นเป็นนักสิ่งไม่หมดเลยนี่อะไ
lu sesuatu yang mana mule? Okey lah, lu yang mana mule? Eh, yang ni lu yang bumi dah masuk dah dah be. Dia si dia mana? Ni kau nyai, luai mana luai be? Okey lah. Di dalam lembah usin yang panjang biru, ni dah mama nak ubah nasi lagi, ni bang yau dah ni be, doa kata ni dah ni be. Kalau dalam lembah biru dua biru, dalam lembah biru ubah lagi mesti lembah dua apa boh, okey lah. Kalau tu ni udah dia nak main, tu ni kan ni biru ubah tu nak orang ni boh. Kalau luar barai, petariu ngahku, okey lah. Balai, petariu ngahku. Kalau petada lu surau, petada sahaja. Ji ni lah, okey lah. Baik lo pada ada, daru ni dah. Ji ni lah. Hari seramnya itu, mana lo dulu tahun ni? Seku berdarah, todar berdarah, kana berdarah, semua berdarah, kaya berdarah. So berdarah itu ngaku ni ula. Kalau berdarah itu ngapa, okey lah. Dah ni jalan isi ni. Tergaruh ada bibi dah. Dah atin dulu ni. Dah ni neiban dua lu ya. Dah ni neiban dua lu ya. Hello, di ni petariu ngapa betul aja tu, okay lah, no. Petariu ngapa tu, di ni siaga, ayat yang dimbira, boh, di ni south tema, no, di ni balik ni pajia, kain lain sulai bahaya, seku, todang, kanang, sewa, kayo, petara rupa nama, okay lah, tapi petariu mi, petara, petara. Rubanga yuk nama ni, petariu ni, ale seku toda kana sewa kaya. Di kami apa petariu ngaku de, saya kau ini ni macam ni. Di petariu ngaku kete lembahu, kelir de macam tu lagi. Biasi na na leya kus ngaku de, yuk yuk seku toda yuk mahu de, okay lah. No, ada abolun aku le, tidak dua aku le, okay lah. Kalau ni, mian aku, lu ini me, ada, ada petanah dua, kena segu, kena sahunya kena segu, buat mana dua abi, kena segu, kena sahunya kena segu, hebat. Nyabem jenah asal mah, apa itu se, jangan lu madua, jangan lu neneng kaya. Tak petang binya wara, petang sura tu kau dah, kau ni sura dilumak kau dah, okay lah. Pada ni juga siaga, ni juga dua jam eh. Pada hari ngapa dimbi eh? Yang semua no life sura seku, toda,
Thoda, Gana, Senwa, Kaya, Padara, Ruba, Nama, Padara, Padara, Ruba, Yog, Nama, Mi, Padara, Yog, Mi, Padara, Achi, Yog. Oh, hello. I think you'll be your. วิบัตนาสนะด้วยแหละคาจ้ะတော့ปทังไก่มีหุบล่ะวิบัตนาสนะตะแกกูติริจัจจะลาอะนี่มาอบัยตะเสมมาเลยคุณเสกโกมาญาเบ็มเนี่ยน่ะอ้อมซุ้มมาปิสงออนไลค์ซุ้มมาเนาะอภยากนอธรรมอกุตละตาธรรมตาอารามนาปิเสนะปิสยออะนี่ปะตาเรยงงากูหากูโตแลหมูกูอากูโตแลหมูบาตาหุบล่ะอภยากตา ဟုတ်ကဲ့လားရှင်းရဲ့လားဒါတော့ယောဂယုံနဲ့ဆက်ရှိပါလို့အပြာကတာပါသို့တော်ခုနကလိုပဲအာဘောမလုံနဲ့ဟုတ်ကဲ့လားဒီလူရင်းလေးတွေစက်ခုံသောတန်ဂါနဇိဝါကာယမပါရရူပနာမဒီပတာလေးငါကိုဒီကုသလာဓမ္မလည်းမပါဘူးအောက်လာဓမ္မလည်းမပါဘူးဘယ်ထက်ဝင်သွားလဲအပြာကတာဓမ္မလည်းပါသွားတယ်ဓမ္မနိတ္တတာနိစီဝါဓမ္မသဘာဝါ တတ္တာလေးမဟုတ်ဇီဝါလေးမဟုတ်ကုန်တော့သဘောတရားတို့ဒီတောင်ဝိသန်းဒီထင်ရှားရှိကုန်၏ဟုတ်ကဲ့လားအဲ့တော့စက္ခုကိုကြည်လိုက်တဲ့အခါကျတော့စက္ခုကမမျိုးရှိပြန်တယ်မန္တစက္ခုပတာရစက္ခုမန္တစက္ခုဆိုတာမျက်နှာကမျက်ခုံးမျက်လုံးမျက်ခန်းအကုန်လုံးပုံတန်တန်ကိုမန္တစက္ခုခေါ်တယ်အတ္တနိဟုတ်ကဲ့လားခင်ဗျားရှင်လိုချင်တာကပတာရစက္ခုကိုလိုချင်တယ်ပတာရစက္ခုဆိုတာဒီမျက်နှာနဲ့မှာ ပေါင်းဖောင်းပမာလောက်ရအကြည်တတ်ရှိတယ်အဲ့ဒီအကြည်တတ်ပြတ်သွားရင်ကုလို့မရတော့ဘူးဘုရားမျက်စိကိုဆရာတော်နဲ့မေးကြည့်တာလေဒီအကြည်တတ်မရှိရင်ကုလို့မရတော့ဘူးနော်အဲ့တော့ဒါကမ္မစယုတ်တွေပဲကန့်ကြောင်ဖြစ်တဲ့ယုတ်တွေပဲဟုတ်လားကမ္မစယုတ်တွေအဲ့တော့မန္တစက္ခုကသမုဒိသစ္စာပတာရစက္ခုကပရမထသစ္စာသစ္စာဆိုတာအမှန်တရားမျက်စိမျက်စိလို့သူခေါ်ငါခေါ်သူပြောငါပြောအားလုံးနားလည်းတဲ့မျက်လုံးသ
wa man ja da patara sakhu ho kha la da be di tissa na ba ma ubana shu wa ma ga ba tissa shu wa ma so lo paramatta tissa patara sakhu shu wa ma ta patara sakhu ga sadi sara marana tong che be sait de 18 che le khana nga 50 che le ho kha la da twat pya lo da go pya tingeda no Kemarin dia tahu nak kahkan dia dia mah bukai. Tapi tuah bosong culiannya, dia kahdua dia kah mah. Wengenai ni dia kah mah. Jarang mah. Dia jangan doa ulalu alingli. Okey lah. No. Kalau bapa punya doa lah. Di tandang set ni lu. Tandang dia. Limnya ni home set ni lu. Tercirai cibi lah. Telinga ling ni lah. Kemarin mah terkubi mah terkubi. Tercepi mah tercep. Jarang mah. Tiap tiap doa dia. Dilu abir ma, ada abir ma apa? Abir ma sahaja nenek itu, okey lah. Kau ini nianu le bagoria, jadi apa? Di niannya ubah nanya bayar le bagoria. Mereka pun lagi dah cilu, lenu, nianu, okey lah. Mau apa? Abir ma niya. Kau sahaja le niya kah dua le kah ma. Wenai ni lekang jarah ma. Wenai jaja dua le lo. Padahal sekuk sura cida ha. Pilai, ubat tiba ni. Jarah apa? Afli badi deh, bin badi deh. Okelah, dulu tu bawa cak. Tak abir mama. Kalau abir mama sahle. Eh, dah abir. Eh, lu tu bawa cak abir lo. Kau pali lo, suja mana? Eh, lima. Apa itu saya jijam? So, abjad lo jamo. Kudla dah jama dah. Aram na bisena biseyo. Di petaliu ngaku abjad kita dia no, di abjad kita dia tu, okey lah. Ayam biru segar, kudu segar no. Mohama ayam biru mahu dia ayam biru ha, okey lah. Mohama ayam biru agulori, dia ayam biru. Petaliu ngaku dia asyik, tukar lumnya dia dulu dia mian, tersudu tu apa sih? Pun lama di dia tu bohora, enak ni ngau ni, okey lah. Dia salah ya lah. Kau ini kerana apa jual ni? Demi apa ni jual? Nama dia Thapa lah. Nama dia Uro Pamir, dia Uro Pamir. Bermakna tu sana tu jual apa? Yang tua lah. Jual ubu ya, mee. Ubu ya, mee. Lalu lagi siapa? Guru si dia ambil dia bulan. Mee tu kau, berapa tu yang kau boleh?
တရားရှိတာတရားမှမမြင်မဲပဲတဲ့ဟုတ်ကဲ့လားသကုပ္ပဒါသောတာပ္ပဒါကာဏပ္ပဒါစေဝပ္ပဒါကာယပ္ပဒါဒီတရား၅မျိုးဟာတရားစစ်တရားမှမဟုတ်လားအဲ့တရားတွေလွတ်ပြီးတော့လိုက်ရှာလို့ရမလားဟုတ်ကဲ့လားကိုယ်ရှာကြတာရှာကြတာဟုတ်ကဲ့လားတရားစစ်တရားမှဘုရားတဆုတဆုပွင့်မှတရားစစ်တရားမှထုတ်ဖို့ဟောတာကောင်းပြီဟုတ်ကဲ့လားမန္တသကုကအတ္တနိယာဖြင့်မျက်လုံးမျက်ခုံးမျက်ခန့်ဟုတ်ကဲ့လားသူပြောငါပြောမျက်လုံးပဲမျက်စီပဲမှန်တယ်အနတ္တနိယာဖြင့်ဘုရားဟောတာကပတာရသကုကိုရှုရမယ်ဟောတယ်အဲ့ဒီပတာရဆိုတဲ့ရုပ်တရားကိုအာယုံပြုတဲ့စိတ်ကဘယ်စိတ်လဲကုသိုလ်စိတ်လားအကုသိုလ်စိတ်လားကုသိုလ်စိတ်တော့ဗျာကုပဋ္ဌာန်လို့ဟောတယ်ပဋ္ဌာန်သုံးဗျာအဗျာကရတရားဘယ်တရားလဲပတာရယုံ၅ပါးဒီပဒါရုတ်တရား၅ပါးကိုအောင်ပြုတဲ့စိတ်ကကုသိုလ်စိတ်။ဒါခင်ဗျားတခြားအာယုံမပြုနဲ့။ဟုတ်ကဲ့လားတရားတော့တာလွယ်လေးပဲ။နော်။အိမ်မှာအလကားနေရင်အလကားပဲ။ဟုတ်ကဲ့လား။နေရင်ထိုင်ရင်လည်း။ဟာမအိမ်မသားလို့ရှိရင်တုံးလုံးလေးလဲပြီးတော့ဣရိယာပုတ်၄ပါးတစ်ပါးပါနဲ့။ပဒါရုတ်၅ပါးဘာတွေပါလိမ့်မလဲ။ဟုတ်ကဲ့လား။ဒီနေ့ဘုန်းကြီးရုပ်ကိုနှစ်ကြိမ်သင်ပြီ။ဓာတ်ကြီး၄ပါးသင်ပြီလို့ဥပါဒါယ24ပါးလည်းမှာအစဆုံးပတာတော့5ပါးသင်ပြီစက္ခုသောတာကာနာစိဝါကာယဒီတရား5မျိုးကိုအောင်ပြုနေတာငါကအောင်ပြုတာလားစိတ်ကအောင်ပြုတာလားစိတ်ကကုသိုလ်စိတ်လားအကုသိုလ်စိတ်လားဒါကြောင့်ပဋ္ဌာန်းတရားဖြင့်ဗျာကုဟုတ်လားအပြာတရားကုသိုလ်ကျေးဇူးပြုသွားတာအဲ့ဒါလူချမ်းသာနတ်ချမ်းသာရတယ်ဟုတ်ကဲ့လားဒါဒုက္ခခတိမငြိမ်းမှုဒီကုသိုလ်ဟာဘာလို့လဲညာနာဝေပြုတ်ဖြစ်ညနေတံပြုတ်ဖြစ်အောင်အနိစ္စဒုက္ခအနတ္တပင်ရှုရမယ်အဲ့တော့ပါဠိလိုက်ဆိုပြီးတော့စက္ခုအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပါဒံဒီအဲ့လောက်ကြီးထင်ထင်ရှားရှားဟောတာဘုန်းကြီးတို့မသိတာဟုတ်ကဲ့လားဘယ်လောက်မောဟဆိုတဲ့အဝိဇ္ဇာအားကောင်းလဲဆိုတော့ဝိပါဒနာဥပါဒနာဆိုတော့မောဟစင်မှနားလဲတာတော့မောဟသိတ်သွားမို့ထားတယ်မောဟအရင်ထူပြောနေတယ်ဟုတ်ကဲ့လားမိမိတဏ္ဍာမှာရှိတဲ့တရားကိုမရှာဘဲနဲ့မရှုဘဲနဲ့ဘေးလိုက်ရှာတာကိုတော့ဥပ္ပူကြီးကသူရောက်ဖတ်မေးတယ်ဘုရားပင်ကပေါင်းနဲ့မြောက်ဝဲဘုရားပင်ကဆိုရက်ကွက်နော်ဘုန်းကြီးကကိုရင်ပေါက်စာအရောမင်းလို့ကောင်ဘယ်တော့မှတရားတွေ့မှာမဟုတ်ဘူးတဲ့မင်းတွေ့မဲ့ကောင်လည်းမဟုတ်ပါဘူးတဲ့သူဘုန်းကြီးကနားမလဲဘုခါကျတော့သဘောကျဩသူဒီလူကြီးတွေပြောတဲ့စကားတရားစစ်တရားမှန်ကတဆူသောဘုရားရှင်ပွင့်မှာတရားစစ်တရားမှန်ရုပ်တရားအစစ်ပတာရုပ်အစစ်စက္ခုသောတာကာနာစေဝါကာယဒါလည်းမရှုဘဲနဲ့လိုက်ရှာလို့ရမှာဟုတ်ကဲ့လားစက္ခုရှုတဲ့အခါမှာမျက်လုံးမျက်ခုံးမျက်ခမ်းမန္တစက္ခုပညာပတ္တရစက္ခုကပရမဒါပေမဲ့ဝါဒရှုရမှာပညာရှုရမှာလားပရမရှုရမှာလားခိုင်ပဋ္ဌာန်းပါဠိရှုပုံရှုနည်းလားပြီဆိုစက္ခုအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပါဒံဒီဟောဝိပါဒံဒီဝိပါဒနာရှုဘာကိုရှုမလဲလူကိုရှုရမလားသူကိုရှုရမလားငါကိုရှုရမလားပုဂ္ဂိုလ်တော်ကရှုရမလားဆိုတော့နတ်တော်နဲ့သွားဟုတ်ကဲ့လားစက္ခုစက္ခုပဒရာအကြည်ဓာတ်ဆိုတဲ့ယုတ်တရားဒီနတ်တော်တတ္တဝါမဟုတ်နတ်စီရောအသက်မဟုတ်နတ်နရောလူမဟုတ်နတ်မန္တောလူလီမဟုတ်နတ်အိတိမိမ့်မမဟုတ်နတ်ပုရိသောယောက်ျားမဟုတ်နတ်အတ္တကိုကောင်းကြီးမဟုတ်နတ်တဏိယကိုကောင်းကြီးဥစ္စာမဟုတ်နာဟာငါမဟုတ်နမမငါဥစ္စာမဟုတ်ငါလည်းမဟုတ်ငါဥစ္စာလည်းမဟုတ်တော့ဒဇုံတယောက်များဖြစ်နေမလားဆိုတော့နာကောစီဒဇုံတယောက်လည်းမဟုတ်နာကတစီဒဇုံတယောက်ရဲ့ဥစ္စာလည်းမဟုတ်ရအောင်ချက်ပါရရင်နားလဲတာပဲမရဘဲနဲ့နားတောင်းလို့တော့ကြားပြီးပြောက်သွားတာဟုတ်ကဲ့လားဆက်နှစ်ပုဂ္ဂိုလ်အရင်စိုက်ပါဟုတ်ကဲ့လားမရရအောင်ဘုရားချပေးတာပဲနော်အဲ့ဒါဆက်ခုဆိုတဲ့ပတာရအကြည်ဓာတ်အဲ့ဒီ12မျိုးနဲ့ဝေဖန်လိုက်ရင်ဟုတ်လိုက်လေပန်လိုက်လေဘာသာဟုတ်လဲရှုွက်ကအနိစ္စတော်ဒုက္ခတော်အနတ္တတော်ဩအနိစ္စဒုက္ခအနတ္တတရားမိမိကရှုရှုမရှုရှုဒီပတာရုပ်၅ပါးသည်စက္ခုသောတာကာနာစေဝါကာယဒီတရား၅မျိုးသည်နိစ္စလားအနိစ္စလားဒုက္ခလားဒုက္ခလားအတ္တလားအနတ္တလားဝိပါဒနာတွေလှုပ်လိုက်တာအနိစ္စဒုက္ခအနတ္တမပါဘူးဟုတ်ကဲ့လားလမ်းတော့ဆုံးခဲ့ပြီဘယ်ရောက်ခဲ့ပြီပြောတယ်အဲ့ဒီကတကတယောက်လာသေးတယ်တပည့်တော်လည်းပြီးခဲ့ပြီဖြစ်ရတယ်တပည့်တော်သမီးလည်းပြီးပြီလေတကတယောက်ကဒီမှာထင်းစားကိုစားသွားတာပဲရှောက်သွားနေတာပဲ
ဟုတ်ကဲ့လားဘုန်းကြီးကခုလူသက်တူပဲခြေတော့ကယာနေပြီအဲ့ဒါဒကာကြီးသတိထားတော့သွားလာလဲမယ်လို့ဘုန်းကြီးကခုလူသက်တူပဲခြေတော့ခြေတော့ကယာနေပြီဟုတ်ကဲ့လားအဲ့ဒါဘုန်းကြီးပြောနေတာကတရားစစ်တရားမှဘုရားတဆူတဆူပွင့်မှထုတ်ဖို့ဟောတဲ့တရားတွေဒီပဒါရောငါးပါးဆိုခက်တဲ့အလုံးမဟုတ်ဘူးဟုတ်ကဲ့လားအဲ့ဒါသင်ညွှန်ဆရာကဒီ၅မျိုးယုတ်တရားပဒါရောငါးပါးဒါသင်လိုက်ဝိပဿနာဆရာနဲ့တွေ့တော့ပဋ္ဌာန်းနဲ့တွေ့ပေးလိုက်ဟုတ်ကဲ့လားပြန်ဆိုစက်ခုအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပါဒံဒီဟောစက်ခုကလွယ်ရင်ကျန်တာရွှေမတင်မောင်သင်းတိုင်းပဲကျန်တဲ့လေးကထုံနည်း၎င်းထုံနည်း၎င်းဟုတ်ကဲ့လားတောတာနည်းနည်းလေးရှင်းပြမယ်နှုတ်နဲ့ရင်းနဲ့တကွာနရွက်တစ်ခုလုံးဟုတ်ကဲ့လားအဲ့ဒါမန္တတောတာအတ္တမီဟုတ်ကဲ့လားနာနာသူပြောငါပြောအများပြောမှန်နေသမုဒိသစ္စာတရားတော်မှာပရမတ္ထသစ္စာမှာနားရအတွင်းမှာခဲတာနောက်ပဲခွေးလောက်အတ္တုညည်းရဲလေးရှိတယ်အဲ့အတ္တုညည်းရဲလေးမှာမွေးညင်းလေးတွေကညည်းရဲလေးတွေလေရရင်လည်းပေါ့အဲ့ငွေကြီးလေးနဲ့လုံးဝကျုပ်ကုန်လို့ရှိရင်တော့နားမကြတော့ဘူးဟုတ်ကဲ့လားမျက်စိမှာရီမျက်စိမှာရေနားမှာစီတဲ့နားစိစစ်ကလေးလေးနည်းနည်းနားလေးလာလို့ရှိရင်နားစိစစ်ကလေးလက်ဖက်စားဆုံးတစ်စုံလောက်လောက်ထည့်လိုက်အဲတော့ဒါတော့သူ့အသူတခါတော့တွန်ချလိုက်မဖာကြီးတွေကုန်ကြပါသွားလိုက်အဲ့ဒါနားမှာစီတဲ့ဟုတ်ကဲ့လားအဲ့ဒီခွဲတော့နောက်ပဲခွဲလင်းနဲ့တူတဲ့အသားရဲရဲလေးမှာဝင်းညင်းလေးရဲရဲလေးတွေအဲ့ဒီမှာနေတဲ့ပတာရအကြည်ဓာတ်အဲ့ဒါကိုဘုရားရှင်ငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးယောက်ျားမိန်းမမဟုတ်ဘူးဒီယုတ်ပြားဟာဘာသာဟုတ်လဲအနိစ္စဒုက္ခနတ္တရာဟုတ်တယ်မြောင်ရှုဝိပဿနတိဆိုသောတံအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပဿနတိသောတာပြီးတော့ဗာလဲဟောခန္ဓာလည်းနှာခေါင်းတစ်ခုလုံးဟုတ်ကဲ့လားနှုတ်အုံတစ်ခုလုံးမန္တခန္ဓာသမုဒိသစ္စာပတာရခန္ဓာကနှာခေါင်းရဲ့အထဲမှာစိတ်ခွာတန်တာအတနုလေးရှိတယ်အဲ့ညာလဲစိုးနေတယ်အဲ့ဒီအစိုးဓာတ်ကလေးမှာဒါတိကာကျော်ပဲဟုတ်ကဲ့လားတိကာကျော်တိကာကျော်ဒါပဲသင်ညောတော့ခန္ဓာလိုပဲရေးသွားတာဟုတ်ကဲ့လားဘာလို့ငါပါလဲမှာခန္ဓာလိုပဲရေးသွားတယ်အဒီကကြောပတာရအကြီးကိုဖွင့်တဲ့ခါကျတော့စိတ်ခွာတဏ္ဏရှိတဲ့အတနုလေးမှာစိုတက်လေးရှိတဲ့အဲ့ဒီမှာအကြည်ဓာတ်ဝင်နေတယ်။အဲ့ဒီအကြည်ဓာတ်ပြတ်သွားလို့ရှိရင်အနတ်မနန်တော့ဘုန်းကြီးဆိုအမထက်ထက်ပြောတဲ့ယေရှုကြီးတုံးလို့တလချင်းဆုံးချက်တယ်။ကြာပြီ။အနည်း30လောက်ရှိပြီ။ပြီးတော့ငွေကြီးကအိုတော့မချက်နိုင်တော့ရှိစက်ကြောသွား။တွေ့တယ်ဒီထက်ပြီးတော့ဘာထက်ပြီးလဲပဲစားရတာပေါ့။ဟုတ်ကဲ့လားဆန်လေးရတနည်းကဘဲဦးငါးလုံးနဲ့ထက်ပြီးတယ်။အဲသစ္စတရနေလေလာတာလားအိမ်မ16ဒေါ်တင်ဝေတဲ့ဥပ္ပကြီးကိုလက်ထက်ကနှစ်ယောက်သုံးယောက်တက်တဲ့ထဲမှာပါလာဘုရားတို့ဒကာရမနဲ့ကုလူဆက်ဆံမှုမရှိဘယ်မှာသွားတွေ့လဲဆိုလောကထဲအနေသုံးတာဆေးရုံကြီးဘုရားအစင်သူကအတက်အဲ့မှာလေကတစ်ချက်ချိုးဖြစ်ပြီးအတင်းခေါ်တာဘုံဘုရားဘုံဘုရားတဲ့အဲ့တော့မှဘုန်းကြီးဒီမှာနေတယ်ဟုတ်ကဲ့လားအဲ့တော့ပြောလိုက်စားဘုန်းဘုရားတဲ့ဆရာတော်ဘုရားတပည့်တော်မှာဘာနာမှမနန်တော့သီးခံပြီးတော့ဖုံးပေးပါဒါဟင်းချက်ကသိကောင်းဟုတ်ကဲ့လားခီးရှိသွားမယ်ဆိုဒီကမကြီးသိရင်တခါတည်းကောင်းကောင်းအသားတွေပါချက်ထည့်ပေးလိုက်ဟုတ်လားဟိုကတနေ့လုံးသွားမယ်ခီးမျိုးဆိုရင်သိရင်ထက်ချက်ထည့်ပေးလိုက်ဘာနာမှမနန်တော့ဘူးတဲ့ပြောချင်တာအနတ်နန္ဒပတာဒအကြည်ဓာတ်ကောင်းမှနန်းနေတော့ဟုတ်ကဲ့လားအဲပတာရအကြည်ဓာတ်ကိုဘုရားရှင်ကနတ်တတော်နတ်စီရောစသဖြင့်ဟောတာအဲ့တော့သို့ဂါနံအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပါဒံဒီနောက်စိန်ဝါရှားတစ်ခုလုံးခံတွဲမှာရှိတဲ့ရှားကြီးတစ်ခုလုံးကိုစိန်ဝါခေါ်တယ်အဲ့ဒါမန္တစိန်ဝါပညာဘုရားရှင်ဟောတာပတာရစိန်ဝါကိုခေါ်တာရှားရဲ့အလယ်ကောင်မှာကြာရွက်ဖျားတန်တာအကြည်တတ်ရှိတယ်အဲ့ဒါလေးဆိုဆိုလို့မနေတိုင်းမကောင်းတဲ့အခါအခုတော့၃ဘက်လုံးနေမကောင်းမနေ့တိုင်းရှားချစ်တယ်နဲ့ချစ်ချာဟုတ်ကဲ့လားဘာရတာအားမရှိဘူးအဲဆာမာဆုလို့သာဝီလုံးကောင်းတဲ့ထိုးတို့လိုပဲဆလိကရဲ့လောက်နော်အဲငါဟင်းရင်ဟင်းရင်တော့ဒီလုတ်ပေးပါဟဲ့ပြောရတယ်အတင်းတော့ချထားတော့အဲ့ဒါအကြည်တက်ပြက်အကြည်တက်ပုံကအညစ်ကြေးတွေတွန်းတယ်ဟုတ်ကဲ့လားသူတို့ကောင်းသွားပြီမင်းရဆာကောင်းမင်းရဆာကောင်းမင်းရဆုလို့ကမမောက်ကောင်းစားနိုင်
ไอ้เราจีระก้าวเนาะจีระเปลี่ยนเลยเชี่ยยาตาไม่ดีหรอกเข้ากันล่ะไอ้เราไอ้ยาตาจักกูทิ้งในเนี่ยจีระกูเสียงว่ามาตาระก่อเลยมาตาระยุกไอ้ที่มาตาระยุกเดียฮะยุกเดียปุ่งตานามิชิบุนาตัดโดนาซิโอนาเนโรซาดีวิบันนลุกด้วยเนาะไอ้เราตัวอ้วนน่ะชิวเลยข้าจาระสู้เสียงว่าในซาดโดโตคาดโดนาดาดโดวิบากดีผมยังมาลงเลยเดี๋ยวไม่เอาไปเสงว่ามาตาราสัยจีดัสเลยยกดีอาดีปุ่งตานามิชิบูปุ่งตานวามโมกูป้าตาหัวเลยเนื้อสัตว์ดูการนั่นตาตาหัวเลยมีมีชิวชิวไม่ชิวชิวตัวเราเนื้อสัตว์ดูการนั่นเดียร์นะวิบากดีวิบากน่าชิวอ่ะไหมไม่รู้ชิวอ่ะไหมเนื้อสัตว์ดูการดูนั่นตาดูว่าชิวอ่ะไหมเสงว่าที่นี่อ่ะไงน่ากายะโอเคละฮะเออที่นี่เสียเนี่ยวิบานาเสียเนี่ยเบมากว่าด้วยเลยโอเคละแล้วก็ในตรงนั้นชิวงชูนี่ปัทานะด้วยรามาวิบานาเสียตาด้วยเลยโอเคละทีนี้เอาไงเลยก้าวเนี่ยเจ๊กเลยก้าวเนี่ยแต่ไอ้ที่ยันเนี่ยเนาะพูดที่ไรพี่มาเว้ยมันนี่อะไรเลยตุ๊กซ่าโอเคละชีนี่เว้ยแล้วก็กองก็บอกราเว้ยพี่อาสงสารวิบานาเตะเลยวิบานาเตะเนาะกายะกายะตะโกลงตะกองลงกายะคนเลยเนาะแต่มันตากายะอัตตานี้ถูกแล้วที่อัตตานี้อ่ะแหละกูอัตตานี้เนี่ยอัธุภิรไต่กองเนี่ยไต่กองเนี่ยก้าวมาเลยตะเปม้าบีที่ยောက်ไหนน่ะเว้ยอเปรกาเราไม่ไปผู้ตอดะบ่ามาขึ้นไหนมุถูกแล้วลุชันตานาชันตาละยะได้นี่ไต่ลงกันเนี่ยเปม้ายี้ที่ขึ้นไหนน่ะเว้ยตัวปุถุชนเปม้าเว้ยขึ้นมั้ยเปม้าบีตะวินวินวิสิญตะชุชุถูกแล้วกูอัตตานี้นี่ยะได้อนัตตานี้เนี่ยตัวอ่ะมั้ยอนัตตานี้เนี่ยตัวอะไรกายปตาระโภปตาระสีวิฏะทุกข์ตุติจิตะตะโกลงมาอนั่นนี่เตะกายปตาระဆိုတာလဲဆိုထိလိုက်တဲ့နေရာသိတဲ့နေရာဒီကာပတာရှိတယ်ထိလိုက်တဲ့နေရာမှာမသိရင်ကာပတာမရှိဘူးဘုန်းကြီးတော်သားကြီးတွေကြတော့သိပ္ပံဆိုတာလောက်ရတယ်ခြေလုံးတွေမှာအသားရေ6လို့กว่าထုံးနေတာပဲกว่าလက်သက်နဲ့စိုက်ကြည့်တာမနာဘူးဟုတ်ကဲ့လားအဲ့နဲ့ထိုးကြည့်တာမနာဘူးအဲ့လိုမသိတဲ့နေရာမှာကာပတာရမရှိဘူးဥမာရှေသက်လက်သက်ကိုဖြတ်လိုက်တော့လိုက်လို့ရှင်ဆမင်မွေးခြင်းကိုဖြတ်လိုက်တော့လိုက်ရင်နားရလားသိရလားသိဘူးအဲ့ဒါပတာရမရှိဘူးတကူလုံးမှာထိလိုက်လို့သိတဲ့နေရာမှာကာပတာရရှိတယ်အဲ့ဒီကာပတာရသည်ပုံသဏ္ဍာန်မရှိဘူးယုတ်တရားအဲ့ဒီယုတ်တရားသည်နာတတော်နာစီရောစနေပုတ်သွားလေဟုတ်ကဲ့လားအဲ့တော့ကာယဆိုဒီကိုယ်ကောင်းကြီးခြေလက်တွေကိုအနိစ္စဒုက္ခနာတလို့ဟောတာမဟုတ်ဘူးလူ ወለ နေစာဒုက္ခနာတလို့ဟောတာမဟုတ်ဘူးဒီကုလုံးဒီကောင်လုံးကိုနေစာဒုက္ခနာတလို့ဟောတာမဟုတ်ဘူးဘာဟောလဲကာယပတာရကိုအကြည်ဓာတ်ကိုဟောတော်မူလေနေစာဒုက္ခနာတလို့ဟုတ်ကဲ့လားအဲ့တော့လူဒီကုလုံးလူကောင်ကြီးကိုရှုရမယ်လို့မဟောလာဘူးဘာသမဲလူကောင်ကသမှုတိသစ္စာဖြစ်နေတယ်လေခြေလက်ကောင်းခါကသမှုတိသစ္စာဖြစ်နေတယ်ဟုတ်ကဲ့လားကာယပတာဓာတ်အကြည်ဓာတ်ဒီအကြည်ဓာတ်ပုံသဏ္ဍာန်မရှိဘူးယုတ်တရားသောကာယအနိစ္စတောဒုက္ခတောအနတ္တတောဝိပါဒံဒီအဲဝိပါဒံရှုရမယ်ဘာရှုရမလဲကာယပတာရအကြည်ဓာတ်ဘယ်လိုရှုရမလဲအနိစ္စဒုက္ခအနတ္တရှင်းလို့ဟုတ်ကဲ့လားဘုရားဟောတာကွက်တီပဲအဲ့ဒါကိုမရတာဟုတ်ကဲ့လားအဲ့ဒါဘုန်းကြီးတို့ငါးဘုတ်ဆိုပြီးတော့သိမ့်မယ်နော်ရရောဆိုမယ်ဘုန်းကြီးနဲ့ดูဆိုမယ်สักขังนิสาตโตทุกขาตโตอนัตตาตโตวิบาทานิตตังนิสาตโตทุกขาตโตอนัตตาตโตวิบาทานิกาตังนิสาตโตทุกขาตโตอนัตตาตโตวิบาทานิสิงวังนิสาตโตทุกขาตโตอนัตตาตโตวิบาทานิกายังนิสาตโตทุกขาตโตอนัตตาตโตวิบาทานิพอตินี้อ่ะลอลอเลยเว้ยပဒရယငါးပါးပြီးလို့ရင်ဂောစရာယုတ်ခုနှစ်ပါးသွားမှာဗောဟုတ်ကဲ့လားဂောစရာယုတ်ဆိုတာရူပယုတ်တတယုတ်နေလေအားလွယ်မှလွယ်ပဲဟုတ်ကဲ့လားအခုလည်းနှလုံးသွင်းထားတာကိုပါဠိတော်ကလည်းခိုင်မှခိုင်လုံးပဲသုံးတန်စေရနာညီညွတ်စွာဖြင့်ဘုရားဓမ္မသံဃင်စာဟုကြံပြပါဠိပူဇေမိဖြင့်ဥတိကောယပူဇော်မြတ်သောဤကောင်းကျိုးကိုမြေမောအောက်ထက်ဘဝဝီစီနာနေဆက်ကြဝလားခီလာထုတ်ချင်းမကျွင်ရဝေမြဝေသည်
Tari tada tada wa niya. Jaja da niya. Dana dila tamata vipadana. Bhavana gu kaunzwayaku. Yubyu da niya. Sule miyasu. Mepo sa gu kaumu agu. Chanubyu da shiliya naukha. Tantra we. Mohagari kadwa niwe. Yuncho mele mamiyasi. Padongregu madwe saukha miyaka a taragana tadi miyaku tima se jang yise laudi taadang nalu jibyu daru taru taru koseda halo jaja da miya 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 yudamu jawa kona taru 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 halo jaja da miya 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 yudamu jawa kona taru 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 halo jaja da miya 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 yudamu jawa kona